ပန်းစည်းကန်တပိတ်မောက်ចောင်းသားတွေနဲ့ဝင်းရံပြည်သူတွေကိုလက်ဗရန်တရားရုံးမှာဒီကနေ့ရုံထုတ်ရမှာចောင်းသားတွေနဲ့မိဘတွေကိုတွေ့ခွင့်မပေးခဲ့တဲ့အတွက်ရုံးရင်ဆန်ခတ်အနိုင်ငယ်ဖြစ်ပေါ်ခဲ့ပါတယ်ဦးထွန်းထွန်းသိန်းကတင်ဆက်ထားပါရှင် ဒီဘလကိုရနေရုံထုတ်စင်မှာចောင်းသားတွေနဲ့မိဘတွေကိုတွေ့ခွင့်မပေးခဲ့တဲ့အတွက်အခုလိုရုံးဆိုင်ကအနိုင်ငယ်ဖြစ်ပေါ်ခဲ့တာပါအခုလိုရုံးချိန်မှာမိဘတွေနဲ့တွေ့ခွင့်မပေးတဲ့အတွက်တက္ကနာတွေကြီးထွားလာနိုင်တယ်လို့ចောင်းသားတွေဘက်ကဥပဒေကြောင်းရလိုက်ပါကူညီဆောင်ရွက်ပေးနေတဲ့ရှင်နေဦးရောဘဆန်ကပြောပါတယ်ဒီမိဘမိသားစုကပြည်သူတွေစားပြတောက်ပြတော့မှာပေးခွင့်မရတဲ့အခြေအနေဖြစ
ဟုတ်ကဲ့ဟုတ်ကဲ့ဆိုရင်ငါဒီလိုသားအာနာပိုင်းကြီးတက်တာလုံနေနေဆိုရင်လက်ကနာတီးထွားလာနိုင်တယ်လို့ကျွန်တော်တို့ကမြင်တယ်ဟုတ်တရားရုံးကိုထွက်လာတယ်ဆိုရင်ဘယ်လိုအကြောင်းပြခြင်းနဲ့ထွက်ထွက်သူတို့မှာမိသားစုနဲ့တွဲဆုံခဲ့တာဒါဘူးကြီးတရားနေနေတရှိတယ်ဟုတ်အဲ့တော့လူကြီးကိုရက်ွက်ပြီးတော့လုံနေနေဆိုရင်လက်ကနာတွေကသူတို့နဲ့ထိတ်တဲ့သူမှုကြီးဖြစ်လာမယ် လက်ဗနန်တရားရုံးမှာတပိတ်မှကျောင်းသားနဲ့ဝင်းရံသူ46ခုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုအပါအဝင်ပုံမှန်5ခုနဲ့ဆွဆွဲထားတာဖြစ်ပြီးတချို့ကျောင်းသားကောင်းဆောင်တွေကတော့တခြားမျိုးနဲ့တရားရုံးတွေမှာနောက်ထပ်ပုံမှန်အမျိုးမျိုးနဲ့တရားဆွဆွခံထားရပါတယ်ဒီခေတ်ရုံးချိန်မှာတော့ကျောင်းသားတွေကိုဘာမှမစစ်ဆေးပဲဒါမဲ့ဧပြီလ23ရက်နေ့ရုံးပြန်ချင်းဆွလိုက်တယ်လို့လည်းသိရပါတယ်ဝင်းရံသူတချ